မမုတ်ဘူးတဲ့ဟောက်လာကုန်ပါပြီဗျဟုတ်တယ်လေမုတ်ဘူးတဲ့လို့ပြောတဲ့လေလိန်စရာလားမလိန်ဘူးမက်ကီမလိန်မတက်ဘူးပွပွလေးလေးပဲပြောတယ်မက်ကီမကိုကြိုက်ရင်ကြိုက်မကြိုက်ချေဒိုးပဲမက်ကီမဘသူ့မှလည်းစိတ်မဝင်စားဘူးနော်မက်ကီမသူတို့မကြိုက်လည်းမက်ကီမလည်းသူတို့မကြိုက်ဘူးနော်မုတ်ဘူးတဲ့အရေးကရေးစားထားတဲ့ကိုရေးစားဟာတော့ကုန်မုတ်ဘူးတာပေါ့ကိုရေးစားငါရောက်တော့ကိုမုတ်ဘူးတဲ့သူတို့ကမုတ်ခိုင်းတာကိုမုတ်ခိုင်းတော့မကီမလည်းမုတ်တာပေါ့တခါမှလည်းမမုတ်ဘူးဆိုတော့စမ်းကြည့်မယ်ဆိုတော့မကီမလည်းစမ်းရင်နဲ့မုတ်တော့ကောင်းသွားတယ်အဲ့ဒါတော့မကီမလည်းလောက်မတက်ဘူးအဲ့ဒါစိတ်ရပဲမုတ်ချင်တာလားလူကပဲမုတ်ချင်တာလားမကီမလည်းမသိဘူးเนาะအခုခေတ်ကတော့အများဖြစ် main ကလေးတွေကတော့မုတ်တဲ့ main ကလေးတွေရှိတယ်လို့အခုခေတ်ယောက်ျားတွေကလည်းမုတ်တဲ့အဖောက်တွေကြီးပါပဲเนาะမမုတ်တာမရှိဘူးเนาะသူတို့ကအစစ်ရတာမပြောတာပေါ့ကွာမကီမလို့မပြောရဲတာဖြစ်မှာပေါ့သူများပြောလို့စီကီမနဲ့စောက်ဆက်မရှိဘူးလားစောက်ဆက်စီစေရလားပွလေးလေးပဲပြောတယ်ပေါ့เนาะကိုသူတို့ကြိုက်ချင်ကြိုက်မကြိုက်ချင်နေပေါ့เนาะကိုလိမ်မလိမ်တာမုတ်ကိုမုတ်ဘူးတယ်လို့ပြောတာမုတ်ဘူးတယ်လို့ပဲပြောတယ်လေမုတ်လည်းပါဇက်ပေါ်မှာတိကျန်ခဲ့တာမှမဟုတ်တာเนาะမုတ်ပြီးပါပြီပျောက်သွားတာပဲအေးအကယ်လို့ပါဇက်ပေါ်မှာတိကျန်ခဲ့လဲတမျိုးပေါ့တခုကဘာမှလည်းမတိဘာမှလည်းမကတ်ဘူးဆိုတော့မုတ်ဘူးတယ်လို့ပဲပြောတာပေါ့เนาะ